လာပါရှင် Gree Aircon Myanmar မှာကြိုဆိုပါရစေ။ဒီနေ့မှာတော့ Gree Aircon Myanmar ရဲ့ကုမ္ပဏီအကြောင်းလေးကိုမိတ်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ Gree Electric Appliances Company Limited ကမြန်မာနိုင်ငံကို2019ခုနှစ်မှာရန်ကုန်မြို့လိုင်ဇာမြို့နယ်ဇုံ9အနော်ထာလမ်းမပေါ်မှာရုံချုပ်ဖွင့်လှစ်ပြီးတော့ Gree ရဲ့ထုတ်ကုန်များကိုမြန်မာနိုင်ငံမှာ officially ရောင်းချနေခြင်းဖြစ်ပါတယ်။အခုဆိုရင် Gree Aircon မြန်မာနိုင်ငံရဲ့မြို့နယ်အသီးသီးမှာအရောက်ကိုယ်စားလှယ်ပေါင်း300ကျော်နဲ့ရန်ကုန်မန္တလေးလိုမြို့ကြီးတွေမှာ showroom များစွာဖွင့်လှစ်ထားပြီးတော့တရက်ထက်တရက်စမ်းသစ်တည်ထွင်မှုများပုံမကောင်းမွန်သောဝန်ဆောင်မှုများနဲ့ Gree Aircon ကိုအသုံးပြုနေသောမြန်မာမိသားစုများနဲ့ရှိနေပါရဲ့ရှင် Gree Electric Appliances Company Limited ကို1992ခုနှစ်မှာတရုတ်နိုင်ငံကျူဟန်မြို့မှာစတင်တည်ထောင်ခဲ့ပြီးတော့အစပိုင်းမှာတော့အင်ဒိုအဲကွန်တွေကိုပဲထုတ်လုပ်ရောင်းချနိုင်ခဲ့တဲ့ company တစ်ခုဖြစ်ခဲ့ပေမဲ့အခုနောက်ပိုင်းမှာတော့ကမ္ဘာထိပ်တန်းရောက် technological industrial group တစ်ခုအနေနဲ့တိုးချဲ့နိုင်ခဲ့ပြီဖြစ်ပါတယ်။ Gree ဆိုရင် Aircon မျိုးစုံအင်ဒိုလီးစစ်ပစ္စည်းမျိုးစုံနဲ့အစိမ့်မြင့်စစ်ပစ္စည်းကိရိယာများစစ်တွေကိရိယာများကို Gree Home တို့ဆိုအမှတ်တစိတ်တွေနဲ့ထုတ်လုပ်ပြန်ပြီးရောင်းချရရှိပါတယ်ရှင်။ Gree က2019ခုနှစ်မှာကမ္ဘာအကြီးဆုံးကုမ္ပဏီများစီးရင်ဖြစ်တဲ့ Fortune Global 500မှာစတင်ဝင်ရောက်နိုင်ခဲ့ပြီးတော့2022ခုနှစ်မှာလည်းပဲကမ္ဘာရောင်းအားအကောင်ဆုံးအကောင်အဖြစ်19နှစ်စတိုက်ရပ်တည်နိုင်ခဲ့ပါတယ်။ Gree ရဲ့ Aircon များကိုတရုတ်၊ဘရာဇီး၊ပါကစ္စတန်စတဲ့နိုင်ငံတွေမှာရှိတဲ့စက်ရုံများမှာထုတ်လုပ်ခင်ပြီးရောင်းချလျက်ရှိပါတယ်ရှင်။ Gree ကကမ္ဘာနိုင်ငံနဲ့ဒေသပေါင်း180ကျော်မှာဝယ်ယူသုံးစွဲသူပေါင်းတန်900ကျော်ရဲ့ပထမဦးစားပေးအမှတ်တစ်စိတ်အနေနဲ့ရပ်တည်နိုင်ခဲ့ပြီးတော့ Gree ရဲ့နိုင်ငံတကာအဆင့်မြင့်ထုတ်ကုန်များကမြန်မာမိသားစုများနဲ့အိမ်ထောင်စုများကိုစိတ်ကြည်နက်မှုအပြည့်အဝပေးနိုင်ပါလိမ့်မယ်လို့ယုံကြည်ပါတယ်ခင်ဗျာ။